ထိုင်းနိုင်ငံတောင်ပိုင်းလက်ကျုံကပြည်ထိုင်နိုင်ငံသားနှုတ်ဦးအသက်ခံရတဲ့ကိစ္စမှာဖမ်းဆီးခံထားရတဲ့မြန်မာလူငယ်နှုတ်ဦးကသူတို့အနေနဲ့လူသတ်မှုမှာပါဝင်ပတ်သက်ခြင်းမရှိပဲထိုင်းရဲကနှိပ်စက်ပြီးအတင်းဝင်ခံခိုင်းတာဖြစ်တယ်လို့လူအခွင့်ရေးဆိုင်ရာထိုင်းရှင်းနေများကောင်စီအဖွဲ့ဝင်ရှင်းနေရဆတာမန်နူရာဆာရာကသတင်းတောက်တွေကိုပြောပါတယ်မြန်မာလူငယ်နှုတ်ဦးကနိုင်ငံခြားခရီးသွားဧည့်သည်နှုတ်ဦးကိုတတ်ခဲတာမဟုတ်ကြောင်းနဲ့သူတို့အပေါ်ဆွဆွဲချက်တိုင်းကိုညှင်းဆို့ဝင်ပြဖို့တောင်းဆိုခဲ့တယ်လို့သူကဆက်ပြောပါတယ်လူအခွင့်ရေးဆိုင်ရာထိုင်းရှင်းနေကောင်စီအဖွဲ့ဟာအော်တိုဘာလ21ရက်နေ့ကကော့စမီခရိုင်တရားရုံးအချုပ်ခန်းမှာကြားခံနေရတဲ့မြန်မာလူငယ်ကိုဇော်လင်းနဲ့ကိုဇော်ဝင်းထွန်းတို့ကို9နာရီကြာတွားရောက်တွေ့ဆုံခဲ့ပြီးတဲ့နောက်သူတို့ကအခုလိုပြောဆိုခဲ့တာပဲဖြစ်ပါတယ်။ဒါအပြင်ဘာသာပြန်ရေးခြေထောက်နဲ့ရင်ဘက်ကိုအကန့်ခံတဲ့ကိစ္စထိုင်းရဲကခန္ဓာကိုယ်ကိုရိုက်နှက်ပြီးအတင်းဝင်ခံခိုင်းတဲ့ကိစ္စမှာတရားမျှတမှုရှိစေရင်းနဲ့သူတို့အမှုကိုတရားရုံးမှမတင်ခင်ပြန်လည်စဉ်းစားပေးဖို့ကော့စမီခရိုင်အစိုးရရှေ့နေများကောင်စီကပြောဆိုခဲ့တယ်လို့သိရပါတယ်။ထိုင်းရှင်းနေကောင်စီအဖွဲ့အနေနဲ့အဖက်ဖက်ကတရားမျှတမှုရှိအောင်ဘာသာပြန်တွေဘက်ကလည်းမေးမြန်းရအောင်မှဖြစ်ပြီးမြန်မာလူငယ်နှစ်ဦးကတော့လူသက်သူကဘသူဆိုတာကိုပြောတာမဟုတ်ပဲဒီမှုမှာသူတို့မပတ်သက်တဲ့အကြောင်းကိုတော့ပြောဆိုခဲ့တဲ့အပေါ်သူတို့ပြောဆိုမှုတွေဟာမှန်ကန်တယ်လို့ယုံကြည်ကြောင်းလူခွင့်ရေးဆိုင်ရာရှေ့နေရာဆတာမန်နူရာဆာရာကပြောသွားပါတယ်တန်တရားနဲ့ဆွဆွဲခံထားရတဲ့သူတွေကိုရဲတွေကမေးခွန်းမေးမြန်းရမှာစကေပြန်ကရိုက်နှက်ခဲ့တဲ့အကြောင်းကိုမျှမျှတတဖြစ်ဖို့အတွက်စကေပြန်ဘက်ကပြောဆိုတာကိုလည်းနားထောင်သွားမယ်လို့ရှေ့နေကပြောပါတယ်ဒါအပြင်ပြည်ထိုင်နိုင်ငံသားနှစ်ဦးကိုမတက်ဘူးဆိုတဲ့ရှစ်နေတွေယူဆောင်လာတဲ့စာရွက်စာတမ်းတွေကိုလည်းတန်တရားရှိသူနှစ်ဦးကလက်မှတ်ထိုးပေးခဲ့တယ်လို့ဆိုပါရယ်ကျွန်တော်ကိုမောင်ပါ